မာတီပါအပိုင်3လောကမှာတောင်းကြီးဆိုရင်ကနမာတောင်းကြီးတယောက်တည်းပဲရှိတဲ့ရှိတိုက်တယ်ကွမျက်စံနှံများကိုနှစ်ဖူးတည်းသို့တွန်းထိုးတင်လိုက်ရင်စိတ်တစားတောင်းကြီးကပြောလိုက်သည်ဟာဒီလိုတော့လည်းဘယ်ဟုတ်မလဲကွဖြစ်တည်ခွင့်ရှိသလောက်တောင်းကြီးများကြီးဖြစ်လာနိုင်ခွင့်ရှိရပဲမင်းလည်းစိတ်တစားတောင်းကြီးဖြစ်ခွင့်ရှိနေတယ်လို့ငါလည်းပါကင်တောင်းကြီးဖြစ်ခွင့်ရှိတာပဲလေစောက်တွေးမခေါင်စမ်းပါနဲ့ကွာတောင်းကြီးဟာပါကင်တောင်းကြီးကစိတ်မရှိဟန်ဖြင့်ပြန်ပြောလိုက်၏အဲ့ကွာမားနေတာကွာမင်းလည်းတောင်းကြီးမဖြစ်တဲ့လို့ငါလည်းတောင်းကြီးနေနဲ့မရှိတဲ့ဘူးကွာကနမာကြီးတယောက်ပဲတောင်းကြီးဖြစ်နေရမယ်တောင်းကြီးဆိုတာနဲ့ကနမာတောင်းကြီးပဲရှိနေရမယ်ကွာဒါဟာတောင်းကြီးရဲ့ legendary ပဲစိတ်တစားတောင်းကြီးကမျက်စံနဲ့များလဲလျက်ပြော၏ဟာအဲ့တော့ဆိုငါတို့ကတေးပေးရမလားကွာစောက်ကြီးမပါတာတွေလာပြောနေတယ်ကွာထွိပြောရင်းဆိုရင်ပါကင်တောင်းကြီးဒေါသထွက်လာ၏မဟုတ်ဘူးအဲ့ဒီကိစ္စကအဲ့ဒီလိုဖြေရှင်းလို့မရဘူးငါလှုပ်ကြည့်ပြီတောင်းကြီးတယောက်တေးသွားလဲနောက်ထပ်တောင်းကြီး10ယောက်လောက်ကအလိုအလျောက်ထပ်ပေါ်လာကြတာတောင်းကြီးဘယ်နှယောက်တက်တက်တောင်းကြီးတွေကမတေးဘူးကွစိတ်စားတောင်းကြီးကပါကင်တောင်းကြီးကိုတွေးတွေးကြီးစိုက်ကြည့်ရင်ပြန်ပြော၏ဟာအဲ့ဒါဆိုလဲသူ့သဘောသူစောင့်စီပေါ်ဟာမင်းကလိုက်ပြီးထိန်ချုံနေရအောင်မင်းကလီးဖြစ်နေရလားအလုံးမဖြစ်ရသည့်ကြားတယ်ခေါင်းလာစားနေသဖြင့်ဒေါသထွက်လာတော့ပါကင်တောင်းကြီးကဆဲလိုက်၏စိတ်တစားတောင်းကြီးကဘာမှပြန်မပြောပဲလော်ရီထဲမှာထူးဆန်းသောအနက်ရောင်တစ်တာငယ်တစ်ခုကိုဆွဲထုတ်လိုက်သည်ထို့နောက်အေးငါရီးဖြစ်နေရထင်တာပဲကွာဟုပြောပြီးအနက်ရောင်တစ်တာလေးကိုဆွဲဖွင့်လိုက်ရာအလွန်စုပ်အားကောင်းသောလေဟာနှင့်တစ်ခုတစ်တာထဲမှာထွက်ပေါ်လာပြီးနောက်ပါကင်တောင်းကြီးကိုတစ်တာထဲသို့ဆွဲဆုပ်သွားလိုက်တော့သည်ထို့နောက်စိတ်တစားတောင်းကြီးသည်ဘာမှမဖြစ်ခဲ့သည့်ဟန်ဖြင့်တစ်တာဖုံးကိုအသားရပြန်ပိတ်လိုက်ပြီးနားနာသူကက်လျက်လှုပ်ခါကြည်ရင်ပြုံးလိုက်၏တောင်းကြီးတွေတက်လို့မရတော့လဲပူနေတဲ့တောင်းကြီးတွေကိုစက်ကြောလာတဲ့ကနေဖယ်ရှပြစ်ရမှာပေါ့ကွာမှတ်ထားကွတောင်းကြီးဆိုကဏမာပဲဖြစ်ရမယ်ကျန်တဲ့ကောင်တွေဂျာလကီဂျောင်းသားစိတ်တစားတောင်းကြီးတွေဂျောင်းစီစီမျိုးလုံးများဖြင့်တစ်တာနယ်လေးကိုကြည်ရင်ပြောလိုက်ပြီးနောက်လူအိထဲသူပြန်ထဲလိုက်၏ထို့နောက်လွေထဲမှာနောက်ထပ်တစ်တာဖြူလေးတစ်လုံးကိုထပ်ထုတ်လိုက်ပြန်၏။ကဲစစ်ကြောလာတွေကပူရှံနေတဲ့တောင်းကြီးတွေကိုလိုက်ရှင်းကြအောင်ဆိုစိတ်တစားတောင်းကြီးကထို့သူပြောပြီးတစ်တာဖြူကလေးကိုဖွင့်လိုက်ရာတစ်တာထဲမှာရောင်ကြီးတန်းများထွက်ပေါ်လာပြီးနောက်စိတ်တစားတောင်းကြီးရှိနေပေါ်တဲတစ်ခုပွင့်လာနေတော့၏လီဟာနေကြီးတဲ့ယုတ်ရက်ဆွဲဆုပ်ယူခြင်းခံလိုက်ရတော့ပါကင်တောင်းကြီးအတန်နဲ့ကြီးဖြင့်အော်တန်အောက်ခြေတစ်ခုပေါ်သို့အရှိန်ဖြင့်ပြုတ်ကျလာသောအတန်နှင့်အယိုးတစ်ခုခုကျိုးသွားသည့်အတန်ဟာတောက်ကျိုးနေနောက်တော့ကောင်အယူတောင်းကြီးနဲ့တွေ့လာပြန်မဟေ့စုပ်ကင်ပြเสียကိုယ်တွေမရှိတော့မနေ့ကတောင်းကြီးဤပုံရိပ်ကအော်ပြောလိုက်တယ်အဲ့ဒီစကားငါမနေ့ကပြောပြီးသားပါကွာပြောက်သွားသောမင်းကတောင်းကြီးနေရ၌အစ်စ်ပြန်ပေါ်လာသောမနှက်ဖြန်တောင်းကြီးမထူးဆန်းသည့်ဟန်ဖြင့်ပြန်ပြောလိုက်သည်ထူးဆန်းသောပုံရိပ်မြင်ကွင်းများနှင့်ထူးခြားသောစကားသံများကြောင့်ပါကင်တောင်းကြီးသည်နာကျင်မှုကိုခိတ္တခဏမေ့လျော့သွား၏အာကျုပ်ဘယ်ကိုရောက်နေတာလဲဗျဒါငရဲပြီလားခင်ဗျားတို့ကဘယ်သူတွေလဲဗျဝိညာဉ်တွေလားတဆေးလားအဲ့ဒီမေးခွန်းကိုငါမင်းကဖြေပြီးပြီဒီနေ့တော့မင်းဖြေလိုက်တော့ကွာပါကင်တောင်းကြီးအမေးကိုမနှက်ဖြန်တောင်းကြီးကထိုးတို့ပြောရင်ဖြက်ခနဲ့ပျောက်သွား၏ထို့နောက်ထိုးနေရာတွင်ပြန်ပေါ်လာသောမနှေးကတောင်းကြီးကိုဖြေခိုင်းလိုက်လေ၏အင်းခမည်းရောက်နေတာကတော့ကွမ်တမ်လောကကြီးရဲ့နေရာတစ်ခုပဲဗျကျုပ်ကမနှေးကတောင်းကြီးသူကမနှက်ဖြန်တောင်းကြီးတဲ့အမွှာညီကိုပဲဆိုပါတော့အေးအမွှာဆိုပေမဲ့လေအရင်ကတော့တယောက်တည်းပဲစကြဝဠာကြီးတဲ့မတော်ဆမှုကြီးတစ်ခုကြောင့်အခုလိုမျိုးလက်စုပ်လက်ကင်ပြเสียခန္ဓာမရှိတော့ပဲပုံရိပ်နှစ်ကို꿰သွားရတာပဲဗျမဏိကတောင်းကြီးစကားကြောင့်ပါကင်တောင်းကြီးခေါင်းပုံမှုသွားကြီးဟာဘာလီလဲဗျခင်ဗျားတို့ကမဏိကတောင်းကြီးနဲ့မနှက်ဖြန်တောင်းကြီးဆိုတော့ဟောဟိုနားမှာအယုတ်ကလေးတယုတ်ပိုက်ပြီးတချုံချုံထိုင်းကုန်နေလူဟာဒီနေတောင်းကြီးလားဗျပါကင်တောင်းကြီးကလက်ညှိုးထိုးပြီးမေးလိုက်ရာပုံရိပ်တောင်းကြီးညီကိုလည်းလက်ညှိုးညွန်ရံသို့လှန့်ကြည့်လိုက်ပြီးနောက်
kong ka pya lai ja bi ma ho bu pya a ra a 301 300 ga academy taung yi ma ho bu pya a ra a 301 300 ga academy taung yi hu shi si naw si tle si phie pe lai ja yi oh din ga min da taung yi go tha ni tu ga yau ji pai bi ba lo thai ngu ni ya da le pya ha a ra ngu ni da ma ho bu အဲ့ကောင်အကယ်ဒမီယူယူပြီးအိုက်တင်ကျင့်နေတာအခုကငိုကျင့်နေတာတဲ့ခဏနေသွေးယူသွေးနဲ့အောရည်လိမ့်မယ်ပြီးရင်မတက်ရက်ပြီးလက်သီးလက်မောင်တန်းလိမ့်မယ်ပြီးရင်လက်အုပ်လေးချီပြီးလေးဘက်ထောက်ဖင်ကော့ပြလိမ့်မယ်ခမရမယုံရင်ကြည့်နေဟုတ်သည်မနေ့ကတောင်းရင်ပြောသည့်အတိုင်းပင်အကယ်ဒမီတောင်းရင်မှာအိုက်တင်တစ်ခုပြီးတစ်ခုဇက်တိုက်ကျင့်နေလေ၏နောက်ဆုံးအကယ်ဒမီယူပြီးကျေးဇူးတင်စကားပြောသည့်အိုက်တင်မှာထက်ကျင့်နေလေ၏အဲ့ဒါကြောင့်ဟိုအယူတောင်းကြီးကမျက်စိနောက်ပြီးဒီထဲကိုဖန့်ထည့်လိုက်တာနေမယ်မနက်ဖြန်တောင်းကြီးကပြောလိုက်ဤထိုအတိုင်းပင်မနေ့ကတောင်းကြီးကလည်းထပ်ပြောပြန်ဤပါကင်တောင်းကြီးမှာသူတို့နှစ်ယောက်နဲ့ကျင်သားရလာပြီးဖြစ်တော့ကြောင့်အစတုန်းကလောက်မအံ့ဩတော့ကြီးဒီနေရာမှာဆာ၍မနေ့ကတောင်းကြီးနဲ့မနက်ဖြန်တောင်းကြီးတို့ဤနှစ်ခါထပ်နေတော့ပြောစကားများကိုစာမျက်နှာငဲ့ညာတော့အဖြစ်တစ်ခါသာလင်ပေါ်ပြတော့တစ်ခါသာလင်ပေါ်ပြပါတော့မြည်ဘာသာပြန်သူဒါနဲ့နေပါဦးခမ ्या ကအယူတောင်းရင်လည်းဘလို့တွေ့ပြီဒီထဲဟူရောက်လာရတာလေကျုပ်နာမည်ကိုစပြောရမှာပဲဗျကျုပ်ကိုပါကင်တောင်းကြီးလို့လူတွေကခေါ်ကြတယ်ဗျပါကင်တောင်းကြီးကလဲချောင်းရှင်းပြီးအစချီလိုက်ဩခမ ्या ကားပါကင်ဆောင်တောင်းကြီးကိုတောင်းကြီးညီကိုကမှတ်ချက်ချလိုက်ရာပါကင်တောင်းကြီးမျက်နှာကြီးရှုံ့မဲ့သွားလေဟာဘယ်နဲ့ကားပါကင်စောင့်ရမှာလဲဗျကျုပ်ကဒေတီအေဂျင့်ပါဗျဟိုက်ကလပ်တထေးကြီးတွေပျော်ပါဖို့ဒိတ်ဖို့အတွက်ပါကင်တီးတံမင်ကိုင်းတဲ့အေဂျင့်တောင်းကြီးဗျတီးတယ်မလားပါကင်လေပါကင်ဩလက်စားတော့ဖာကောင်းတောင်းကြီးကိုပါကင်တောင်းကြီးကမိမိကိုမိမိဂုံတင်ပြောလိုက်ပါတော့လဲတောင်းကြီးညီကိုကြီးကောက်ချက်ချလိုက်တဲ့ညောင်းရှုံမဲ့နေတော့မျက်ခွက်ကြီးတွန့်ဝင်သွားပြန်ကြီးအေးဗျဖာကောင်းဆိုလဲဖာကောင်းပေါ့ထားတော့အဲ့ဒါနဲ့တနေ့တော့ဒိတ်ဖို့ချိန်မင်းသူကိုမျောနေတော့ဆော့ဆော့ကခမရလို့ပြောတဲ့အယူတောင်းရင်လည်းလာတွေ့တာပဲဗျို့ဒင်းကအဆကတော့ပါကင်ဒိတ်ဖို့လာချိတ်တာလို့လို့ဘာလို့လို့နဲ့နောက်တော့လီလာလာလေးပြောတော့တာပဲဗျို့ဗါတဲ့သူပြောတာလောကမှာတောင်းကြီးဆိုရင်ကနမာတောင်းကြီးတယောက်တည်းပဲရှိရမယ်တဲ့ကြံတဲ့တောင်းကြီးတွေရှိနေတာဟာသူ့ရဲ့အိုင်ရောကြီးကနမာတောင်းကြီးရဲ့ဂုံသိက္ခာကိုမှီးမိန်စေတယ်လေဆောက်ယူကဆောက်ယူတကားလာပြောနေတာအဲ့ဒါနဲ့ကြုံလဲစိတ်မရှိရနဲ့အရာဆိုလေပုံနေတဲ့တောင်းကြီးလေးကိုလိုက်တကွာလို့ဘူတော်တော့လိုက်တာဒင်းကအဲ့ဒါလေသူလှုပ်ပြီးပြီတဲ့မရဘူးတဲ့ဆိုပြီးကျုပ်ကသူ့လွယ်ထဲကတစ်တာလေးတစ်လုံးထုတ်ပြီးလှုပ်ထဲလိုက်တာနဲ့ဒီရောက်လာတာပဲဗျာအရှိကြီးရှင်းပြလိုက်ရတဲ့ဖြင့်ပါကင်တောင်းကြီးမောသွားကြီးထိုးစင်ကျွန်တော်ကအဖြူရောင်နုပညာရှင်ပါဗျာကျွန်တော်ကဘာယုံမှမဆွတ်ပတ်ထားတဲ့အဖြူရောင်နုပညာရှင်ပါဟုအကယ်ဒမီတောင်းကြီးကအိုက်တင်ကျင်းရင်မှထပြောလေကြီးဟေးဟာတိတ်နေသားမင်းဘသူကလာမင်းနေလို့လဲကွာဟမ်တက်ရောက်တဲ့ထိုင်လိုက်ထားလိုက်နေမျက်စိကိုနှောက်နေရီးနေမှာပဲဟောလာမင်းလို့ရှိရင်မူအပြည့်နဲ့ဖြေအောင်ကြိုကျင့်နေတာလေမင်းသားဆိုတာကြာရစရုပ်ကလိုသလိုတရုပ်ဆောင်တိုင်းရမယ်ဗျတို့နဲ့အကယ်ဒမီတောင်းကြီးကတစ်ဖက်ကြံတောင်းကြီးများကတစ်ဖက်စကားများနေရည်ထိုးစင်းမှာပဲဖုတ်ဖုတ်ဖုတ်ဟုစက်တိုက်မြည်တံများနဲ့အတူလူသုံးဦးထပ်မံပြုတ်ကြလာပြန်ဤဟောတောင်းကြီးတွေရောက်လာကြပြန်ပြီထင်တယ်ဟာဒီယူတောင်းကြီးကတော့မလွယ်တော့ဘူးနော်ကြာရင်တောင်းကြီးတွေကုန်းကုန်လိမ့်မယ်ပါကင်တောင်းကြီးနဲ့ပုံကြီးတောင်းကြီးညီကိုတို့ထို့တို့ပြောရင်အသိရောက်လာကြတော့တောင်းကြီးများထန်တို့ရှောက်သွားကြလေတော့ဤบายน้องบีบายครับเนี่ย